တော့ကျွန်တော်အမေးဖြေဆိုပြီးကောင်းစင်နေပေးထားတာပေါ့ကျွန်တော်တပတ်စာလေးတွေထူကြဖြစ်စင်လေးတွေအားလုံးကိုအမေးဖြေလို့လို့ရအောင်ပါဖြစ်စင်တွေကတော့အကောင့်ပဲမှာပဲအားလုံးဥတည်နေတာပါကုလသမဂ္ဂမှာဆိုရင်လေကုလသမဂ္ဂရဲ့ရေးရာကော်မတီတွေမှာကျွန်တော်တို့ရဲ့ကိုယ်စားလှယ်ကြီးဦးကျော်မိုးထွန်းကမိကုံနေပြောနေပါပြီအလုံးအမတအားရစရာကောင်းပါတယ်အဲ့ဒါကြောင့်လေကျွန်တော်တို့ကသူတို့ရဲ့ကိုယ်စားလှယ်ကိုလက်မခံတာအခုဆိုရင်ကမ္ဘာစာမျက်နှာပေါ်မှာကျွန်တော်မြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့ကိစ္စရပ်များကိုကုလသမဂ္ဂစာမျက်နှာမှာကျွန်တော်တို့ကိုယ်စားလှယ်ဦးကျော်မိုးထွန်းကပြပြနေတဲ့အတိုင်းအမှန်တိုင်းကိုဖော်ပြလို့ရနေတာပါအမှန်ကိုအမှန်တိုင်းဖော်ပြလို့ရနေတဲ့ကျွန်တော်တို့ရဲ့အောင်ပွဲတွေပေါ့ positive ရလက်တွေပေါ့ဒါတော့ကုလသမဂ္ဂစာမျက်နှာပါပါပြီးတော့နိုင်ငံကရေးရများမှာမှလည်းကျွန်တော်တို့ဒီအောင်ပွဲတွေအတီးတီးဒီတစ်ပတ်တော့မှာရကြပါတယ်ဒီတလို့တော့ဒီတော့ကိုရပါလို့တော့ဒီတော့နိုင်ငံတကာမှာရုံးဒီအန်ဂျီရုံးခွဲတွေဖွင့်ဝေးဖြစ်တာအစိုးရတွေအသိမှတ်ပြုတာကျွန်တော်တို့ရဲ့ဒီအန်ဂျီအစိုးရတာဝန်ရှိသူများကိုနိုင်ငံတကာအစိုးရတာဝန်ရှိသူများကဆွေးနွေးပြောဆိုနေတာဒါတွေအားလုံးကကျွန်တော်တို့ရဲ့ positive ရလာတယ်ပါဒါပြည်တွင်းနေထားရတော့ငွေကြေးတွေပြုတ်ပြည့်ဖြစ်တယ်ငွေကြေးတွေကျတယ်အခုတော့တိုင်းတာတစ်ခုတည်းပြန်လဲတည်ငြိမ်သွားတယ်တခြားဒီအဝေးတွေလည်းအများကြီးရတင်ရထိုက်တာတွေအများကြီးရနေကြပါပြီအဲ့တော့ဒီနေ့စနေနေ့ဝင်နေလည်းဖြစ်တယ်ပဲတပတ်အတွင်းကကျွန်တော်တို့ဒီအကောင့်တွေပဲတရင်ကောင့်တွေပဲပေါ့ရှိရှောက်လေတရင်ကောင်းနေများကြီးလာအောင်ပါပါပြီးတော့နိုင်ငံတကာမှာ1 day challenge ဖြစ်နေဒီဒီအလှူငွေပေးတာတွေပြီးတော့ပြည်ထောင်မှာစီရီးယားပြည်သူရေးဝင်စီရီးယားလှုပ်ရှားမှုတွေအောင်မြင်နေတာတွေအများကြီးဖြစ်လာပါပြီအားလုံးပြီးတဲ့အတိုင်းပဲကျွန်တော်တို့နိုင်ငံက290ဖြစ်တဲ့အတွက်290မှာရှင်းရှင်းစရာကိစ္စတွေအများကြီးရှိနေတဲ့အတွက်ကျွန်တော်တို့အားလုံးအကုန်မသိခဲ့ကြပါဘူးအခုကြမှာအားလုံးစုပေါင်းပြီးတော့ all in one ဖြစ်ပြီးတော့အကုန်လုံးအလတ်ဖြစ်ပြီးတော့အားလုံးပြီးလာတာပါဒီနေ့တစ်ချိန်က1958ပါဝင်ချိန်ပေါ့50ပါဝင်ချိန်ကမြန်မာနိုင်ငံနူးနယ်တွေလွတ်လပ်ရေးမြန်မာနိုင်ငံနူးနယ်တွေဒီမိုကရေစီမှာအမြင်တော့တာမတူတဲ့ကိစ္စအဲဒီကိစ္စကနေပြီးတော့တနိုင်ငံလုံးဟုတ်ပါတယ်ကျွန်တော်လည်းအဲ့ဒီအကြောင်းအရာကိုအခုလိုပြောတဲ့အတွက်ကျေးဇူးတင်ပါတယ်တချို့တွေကမျှော်နေနေကြတော့မယ်လीတချို့တွေကသူတို့ရဲ့ဒီကျွန်ပိုင်ရှင်ကြီးများလောက်ပြီးမဲ့ရွေးကောက်ပွဲကိုမျှော်လဲနေကြတော့မယ်ကျောင်းပိုင်ရှင်ကြီးများပြိမဲ့နေရာပြိမဲ့နေရာပေါ့ပြီးတော့ယူနီဖောင်းတွေချုပ်ပြီးတော့နိုင်ငံရေးသမားတွေလုပ်ပြီးတိုက်ပြည်အုပ်ချုပ်ဖို့စိတ်ကူးရင်အိမ်မက်နေကြတော့မယ်ဒါပြိမဲ့ကျွန်တော်ဒီမိုစီစနစ်မှာလည်းစိတ်ကူးရင်မှုရှိပါတယ်သေချာတစ်ခုကကျွန်တော်ပြောသလိုပဲကျောင်းပိုင်ရှင်ကြီးများဖြစ်တဲ့ဒီလက်နက်ကိုင်များကနိုင်ငံရေးအာဏာကိုဝင်ရောက်မဆွတ်ဖက်ရင်အကုန်သွားလို့ရတာပါအဲ့ဒီအခြေခံကိုကျွန်တော်တို့ကတကိုင်ထားတာပါဒါဒီကျွန်တော်တို့လုံးဝဆွေးနွေးစရာအကြောင်းကိုမရှိတဲ့အခြေခံမှာလက်နက်ကိုင်အဖွဲ့အစည်းမြည်သူမဆိုနိုင်ငံရေးမှာဝင်ရောက်ပိုင်ဝင်ဆက်ဖက်ဝင်မရှိပါဘူးအရက်သားများရွေးချယ်ထားတဲ့အပြာစနစ်ပဲဖြစ်ဖြစ်ကျွန်တော်ပြောဆိုဘာစနစ်ပဲဖြစ်ဖြစ်လေပြည်သူတွေပဲရွေးချယ်ရမှာယူနီဖောင်းချုပ်ပြီးတော့စက်ခိုင်ဖို့ပြီးပါတီထောင်ပြီးတော့ရွေးကောက်ဝယ်ဝင်တဲ့စနစ်ကိုလုံးဝလက်မခံပါဘူးဟုတ်ပါတယ်ပြည်သူအားလုံးကအောင်းဝင်ပါမှာမြေပြင်မှာအနိုင်ရဖို့အရေးကြီးတဲ့အမှန်ပါအဲ့ဒီတော့လည်းနှီးမျိုးစုံနဲ့အားလုံးကစူးစမ်းနေကြတာပါ
အကုန်လုံးကြိုးစားနေကြပြီလေတိုးတက်မှုတွေလည်းရှိနေပြီလေအဲ့တော့အဲ့တိုးတက်မှုတွေနဲ့အတူသူတို့ဘက်ကကျွန်တော်တို့ဘက်ကအပေါင်းသွားမယ်သူတို့ဘက်ကအနှုတ်ဖြစ်မှာပေါ့မှန်ပါလေမှန်ပါလေကျွန်တော်ပြောပြသားလေသူတို့ပါမယ်သူတို့ဥဆောင်မယ်နိုင်ငံကြီးလုပ်မယ်အခင်းချင်းကိုဘယ်သူမှလက်မခံတော့ဘူး290ပြည့်ပြီသူတို့အခုဘေးထိုင်ရတော့မှာအေးဆေးနေရတော့မှာအနေထားကိုဒါအားလုံးသူဒါပုပ်ပွင့်လေးလေးပဲအားလုံးကလက်ခံထားပြီးသားပါအဲ့တော့ဒါမဲ့တချို့တော့သူတွေကပေါ့လေအသက်ကြီးတဲ့လူတယောက်တော့ပါသေးတယ်ကျွန်တော်တို့ဒီဘုန်းလူခက်ကအသက်ကြီးတဲ့လူတယောက်တော့ပါသေးတယ်အဲ့ဒီစီဝေးဘွဲကိုတက်ပြီးတော့စိတ်ကူးရင်အိမ်မက်နေတော့မယ်အဲ့ဒီခက်ကအနေထားနဲ့အခုအနေထားနဲ့မတူတော့ပါဘူးကျွန်တော်တို့ကနိုင်ငံရေးဆွေးနွေးပွဲဆိုတာစနစ်တကူအောင်မှာအားလုံးဆွေးနွေးလို့ရပါတယ်မဆွေးနွေးစရာကိုအကြောင်းမရှိတော့ဘူးလေသူတို့နဲ့ဆွေးနွေးတယ်ဆိုတာကသူ့နေရာသူပြန်ရတော့မှာပြောချင်တာကဖက်ဒရယ်တက်မတော်ပဲလောက်ရတော့မှာဖက်ဒရယ်တက်မတော်ပဲမြန်မာပြည်မှာရှိတော့မှာဖက်ဒရယ်တက်မတော်ကသူ့နေရာသူနေတော့မယ်အောက်ချုပ်ရေးရန်တရားနိုင်ငံရေးရန်တရားတစ်ခုကိုဖက်ဒရယ်ဖက်စစ်ဘုံကိုအခြေခံဥပဒေအနေဖြစ်ပေါ်လာတော့ယူကောက်ပွဲကော်မရှင်ရနေတူစင်ယူကောက်ပွဲဝင်ရမှာကျွန်တော်ကတော့စိတ်ကူးနေတာပဲသူရဲ့သက်ဆိုးရှည်ဖို့အတွက်ဟိုသူတို့အသက်ဆက်နေကြားသေးကိုအသက်သွင်းနေတဲ့ပုံစံမျိုးတော့ကျွန်တော်တို့လုံးဝလက်မခံပါဘူး။ဟုတ်ပါတယ်ကျွန်တော်နာမည်မသုံးချင်လို့ပါ။ကျွန်တော်နဲ့လည်းအများကြီးသက်ကြီးတဲ့အတွက်ပါ။ဒါလေးစားသမှုပြုတဲ့အနေနဲ့ဒါပေမဲ့သက်သွင်းလို့မရပါဘူး။အဲ့ဒီအခင်းချင်းတွေပြီးသွားပါပြီ။ပြည်သူတွေရဲ့ဆန္ဒကိုမျက်ကွယ်ပြုပြီးဒီအစည်းအဝေးကိုတွတ်တက်ရဲတဲ့ဆိုတဲ့ကဂျုံကြီးဂျုံငယ်များဆိုတာသိကြပါပြီ။ဘာမှနိုင်ငံရေးကိုအကြောင်းပြလို့မရပါဘူး။ဒါဒီကျွန်တော်တို့သွားကျင်တဲ့ဒီမိုကရေစီနိုင်ငံရေးစနစ်မဟုတ်ပါဘူးကျွန်ပိုင်ရှင်များရဲ့နိုင်ငံရေးစနစ်ပါအဲ့ဒီအစည်းအဝေးကိုတက်တယ်မြည်သူမဆိုအဲ့ဒါကျွန်ပိုင်ရှင်များရဲ့ဂျွန်ကြီးဂျွန်ငယ်များပါပြည်သူအတွက်လုပ်နေတာမဟုတ်ပါဘူးအောက်လွတ်တော်နဲ့အထက်လွတ်တော်ကအများပြတော့အောက်လွတ်တော်ဆိုတာကပြည်သူတွေဓာတ်ရိုက်ရွေးချယ်တဲ့ပြည်သူတွေကိုဓာတ်ရိုက်မန်ဒိတ်ပေးတဲ့ရွေးချယ်မှုပါအထက်လွတ်တော်ကကကြတော့လေဒီခိုက်ဒီပြည်သူတွေကပဲရွေးချယ်တယ်တချို့နိုင်ငံကတချို့နိုင်ငံကကြတော့ဥကကျွန်တော်တို့ UK ကြတော့ပြည်သူကရွေးချယ်တာမဟုတ်ဘူးပေါ့အဲ့တော့တနိုင်ငံနည်းချင်းကွာပါလေအမေရိကန်လွှတ်တော်မှာလည်းပြည်သူကရွေးချယ်တာပါဒါပေမဲ့သူတို့လုတ်ပိုင်ခွင့်တွေနည်းနည်းကွာတာပေါ့သူတို့အဲ့ဒါမျိုးကွာတာပဲရှိတာပါအဓိကကတော့ပြည်သူရွေးချယ်တဲ့ကိုယ်စားလှယ်ပါပဲမှန်ပါတယ်သူတို့အားလုံးစီတရားလုတ်လာမယ်လို့လည်းကျွန်တော်တို့မယုံကြည်ပါဘူး။ဒါပေမဲ့တယောက်ယော့လိုက်ရင်လည်းတယောက်ကျွန်တော်တို့တိုက်ရတာတတ်တာပေါ့။အဲ့ဒီပုံမျိုးပြောတာပါ။အကုန်လုံးလုံးမလာလုံးလာမလို့ယုံကြည်ပါဘူး။ဟုတ်ပါတယ်။နေမီဆုံးမှုရပြင်တော့ဒါအကောင်းဆုံးပဲပေါ့။ကျွန်တော်တို့ကိုယ့်ကိုအုတ်ချွေးရန်တရားနဲ့ကိုယ်စနစ်တကျနိုင်ငံကလည်းနိုင်ငံတကာနဲ့လည်းကုလူဆက်ဆံလို့တရားဝင်ရမယ်။နိုင်ငံတကာနဲ့လည်းစီးပွားရေးတရားဝင်ရမယ်။ဘန်ဒီတရားဝင်ရမယ်။ကိုယ့်ရဲ့ထိုင်ဝမ်နိုင်ငံလို့ပေါ့။တို့ဒီမဟုတ်မြန်မာနိုင်ငံမှာတော့အကောင်းဆုံးဥပမာလေးဝါပဲပေါ့ဝါဒေသလို့ပေါ့အဲသူပါကြောင့်မတက်လဲဆိုတော့သူကိုယ်တိုင်ပဲသိမှာပါဒါတော့ကျွန်တော်လည်းမပြောတတ်ပါဘူးဒါသူတို့ဆုံးဖြတ်ရမှာလေဒီချိန်မှာပူပေါင်းတဲ့လူအားလုံးဒီဂျွန်ကြီးဂျွန်ငယ်ပဲကျွန်တော်တို့ရဲ့ပြည်သူ့ဘက်တော်သားမဟုတ်ဘူးဆိုတာဒါအသေးကြပဲမြည်သည့်အကြောင်းပြချက်နဲ့မှဒါပြည်သူ့ဘက်တော်သားမဟုတ်တော့ပါဘူးကျေသူအများစုသည် NUG အစိုးရအောက်မှာရှိနေတာ NUG အစိုးရသဘောမတူတဲ့ကိစ္စကိုလုပ်တဲ့လူအားလုံး NUG အစိုးရကိုဆက်ကျင်ဘက်ကြီးညာထားတဲ့ဒီအဖွဲ့အစည်းကိုပူးပေါင်းနေတဲ့လူအားလုံးသည်ကျွန်တော်တို့ပြည်သူဘက်ရဲ့တခြားတစ်ဖက်မှာရှိနေတာပါပြည်သူဘက်ကမဟုတ်ဘူးဆိုတာရှင်းရှင်းလင်းလင်းပါအဲ့ဒါကြောင့်သူမတက်ဘူးလို့ဆုံးဖြတ်တာလည်းဖြစ်ဖြစ်မှာပေါ့အဲ့လိုပဲထင်တာပါအဲ့လိုပဲထင်ရတာပေါ့နော်အမ္ပန်မာတော့နေမျိုးစုံမှုကကျွန်တော်တို့အောင်ပွဲတွေဆက်လိုက်နေမျိုးစုံမှုကရမှာပဲလीဒါအခုကကျွန်တော်တို့ကဗမာလိုပြောရင်တော့အကဲဆန်းနေတဲ့ပွဲပေါ့တွေးတူဆန်းနေတာပေါ့ကျွန်တော်ဘုံလုံးပွဲတပွဲမှာလို့ပေါ့ဒီမန်နေဂျာကြီးကနှစ်ဖက်ကကစားကွက်ကိုသူကပထမပိုင်းအစလေးမှာမတော်တဆကူးမှုန်တော့တယောက်ခြေဆန်းနေတာပေါ့သူဘယ်လိုကစားကွက်သွားမလဲအဲ့ဒါလူခြေဆန်းနေတဲ့ပွဲပဲရှိပါသေးတယ်ဟုတ်ပါတယ်အားလုံးမြန်မြန်ပြီးစင်ကြတာပါအများဆုံးပြီးဖို့အတွက်
အများစုကြိုးစားနေတာမှာမကြိုးစားရင်ပြားအနှစ်20ကြာမယ်ကြိုးစားတဲ့အတွက်တစ်နှစ်နဲ့ပြီးမယ်မကြိုးစားရင်ပြားဆယ်နှစ်ကြာမယ်ကြိုးစားတဲ့အတွက်နော်မို့တစ်နှစ်ခွဲနဲ့ပြီးမယ်မကြိုးစားရင်ပြားငါးနှစ်ကြာမယ်ဟိုဝိုင်းကြိုးစားနေတဲ့အတွက်နှစ်နှစ်နဲ့ပြီးမယ်ဒါမျိုးပေါ့အားလုံးကြိုးစားနေကြတာပါအဓိကကသူတို့အမေပြည်ရန်တရားကိုကျွန်တော်တို့ကအဓိကပြပြတတ်တာကျွန်တော်တို့ဒီဖက်ဒရယ်
federal တက်မလို့အောက်ထဲမုံဝင်ဘူးဆိုရင်ဒါသူတို့လည်းနဲ့ဖြုတ်သွင်းရင်ပဲလေအဲ့တော့အေးယူတာမေးယူတာနောက်ကိစ္စလေကျွန်တော်ပြောတာကတော့အပြစ်မှုကျူးလွန်တဲ့လူတရားလုံးကတော့ရာဇဝမှုရှိတဲ့လူကတော့ impunity ပေါ့ဒါတရားရင်ဆိုင်ရမှာပေါ့မဆိုင်တဲ့လူကတော့အေးယူစရာအကြောင်းမရှိပါဘူးအခုကကျွန်တော်တို့ကသူတို့ကိုတံပြန်ဟိုအင်အားချင်းကြည့်တိုင်းပဲကျွန်တော်တို့မှာတက်မတော်မရှိတဲ့အတွက်အခုလိုဖြစ်နေတာပါအဝဝဆိုရင်သူကတံပြန်တက်မတော်ရှိတဲ့အတွက်ဝနိုင်ငံကြီးသူတို့မထည့်ရဘူးလေအခုဆိုရင်ကျွန်တော်တို့ကချင်ဆိုရင်လည်းသူတို့မထည့်ရဘူးလေကရင်ဆိုလည်းမထည့်ရဘူးလေဟိုအေးအေးတော့မနေ့တည်းကမှပေါ့သူတို့မထည့်ရဘူးလေအဲ့တော့ကျွန်တော်တို့မှာသူတို့ကိုတံပြန်အင်အားချင်းဘယ်လန့်လုပ်မဲ့ဖက်ဒရယ်တက်မတော်ကြီးရှိလာပြီဆိုရင်အဲ့ဒီဖက်ဒရယ်တက်မတော်ကလည်းတိုင်းပြည်ကာကွယ်ရေးနဲ့အနောက်ရှက်ပေးမဲ့လူစုများအရင်ကာကွယ်ပေးပြီဆိုရင်နိုင်ငံရေးစနစ်ကိုအကာအကွယ်ပေးပြီးဖက်စစ်ပုံအခြေခံကာကွယ်ပေးပြီးကျွန်တော်တို့သွားကျင်တဲ့နိုင်ငံရေးစနစ်ကိုအေးအေးလူလူ political dialogue တွေနဲ့ညင်ကြခုံကြပြီးသွားလို့ရမှာပါအမရီဒီကြားပြည်နယ်ကအလွန်အမတန်အားကျစရာကောင်းပါလေဟိုထုံးလေးကောင်းပဲကရင်နေလဲတူတူပါပဲကချင်နေလဲတူတူပါပဲရခိုင်နေလဲထုံးလေးကောင်းပါအကြောင်းတစ်ခုတည်းရှိလို့ဖြစ်ပါလိမ့်မယ်မွန်လဲတူတူပါပဲအားလုံးတူတူပါဒါပေမဲ့အခုလက်ရှိကတော့ကြားပြည်နယ်ကတော့ပို့ပြီးတော့အားကျဖို့ကောင်းတာပေါ့နော်ဟိုဒီကရင်နေလူမျိုးတွေပေါ့ကရင်နေပါပဲသူတို့တွေလဲ deserve to ပါသူတို့မှလဲထိုက်တန်နေပါပြီတိုင်းသားများကဖက်ဒရယ်နဲ့ထိုက်တန်နေပါပြီ။တိုင်းသမားတိုင်းသားများဒီသူတို့ကသူတို့ကိုယ်ပိုင်အုပ်ချုပ်ခွင့်လုပ်ဖို့ထိုက်တန်နေပါပြီ။တိုင်းသားများဒီသူတို့ပြည်မကြီးနဲ့တန်းတူရန်ကုန်မြို့လိုအနေထားမျိုးတိုးတက်ဖို့အတွက်ထိုက်တန်နေပါပြီ။မန္တလေးတို့တိုးတက်ဖို့မန္တလေးတို့မိတီတည်တင်ရဖို့မန္တလေးတို့အခွင့်အရေးတွေအကုန်ရဖို့မန္တလေးတို့လူဝင်မှုအဆင့်တန်းတွေကားလမ်းတွေမိတွေရေတွေအင်တာနက်တွေရဖို့ထိုက်တန်နေတဲ့အချိန်ကျနေပါပြီ။အဲကြောင့်အချိန်ပေါ့ deserve to ဖြစ်နေပါပြီ။အဲ့တော့သူတို့ထိုက်တန်နေတာအတွက်ကိုရဲ့ထိုက်တန်မှု deserve to ပေါ့နော်ထိုက်တန်နေတဲ့အတွက်မြန်မာနိုင်ငံသူနိုင်ငံသားများလည်းဒီမိုကရေစီနဲ့ deserve to ပါစီကံပြည့်ဝသောဒီမိုကရေစီမဟုတ်ဘူးနော်အဲ့ဒါဒီအာဏာရှင်များရဲ့ဒီမိုကရေစီကျွန်တော်တို့ပြောချင်တာဒီမိုကရေစီအစ်စ်လူအခွင့်အရေးကိုအခြေခံတဲ့လက်နက်ကိုင်အဖွဲ့အစည်းများကနိုင်ငံရေးမှာမပါတဲ့လက်နက်ကိုင်အဖွဲ့အစည်းများဒီနိုင်ငံရေးသမားများပြည်သူများရွေးချယ်ထားသောအစိုးရရဲ့အောက်မှာဩဇာခံတဲ့ပြီးတော့အဲ့ဒီအစိုးရကိုအကာအကွယ်ပေးတဲ့ပြည်သူများကိုအကာအကွယ်ပေးတဲ့ဒီမိုကရေစီစနစ်ကိုပြောချင်တာစီကံပြည်ဝတော်ဒီမိုကရေစီသူတို့ကြွေးကြော်နေတာကအာဏာရှင်စနစ်ကိုအသက်သွင်းတာဟုတ်ပါတယ်အဲ့ဒါကသူတို့တက်ထဲမှာအဲ့လိုပဲလှုပ်ထားနေတာပါကျွန်တော်ပြောပြသားလေသူတို့တွေကိုလည်းကျွန်တော်တို့ကပြည်သူတွေကကယ်တင်ရမှာလေအဲ့ဒါမျိုးလူမျိုးတွေကိုကယ်တင်ပေးရမှာပါဒါအမှန်ပါ UN ကစစ်ကောင်စီကိုအကြမ်းဖက်အဖြစ်စီလို့ကြီးညာလို့ရပါသလားဆိုတာ UN မှာကြီးညာခွင့်မရှိပါဘူးငကိုတော့ကဘာမှာရှိတဲ့ဟိုအကြမ်းဖက်ပြည်သူ UN တနိုင်ငံချင်းကကြီးညာတာပါတနိုင်ငံကဆက်ဆံတာပါဆိုလိုချင်တာကဒီအရင်တော့သူတို့အကြမ်းဖက်ကြီးညာထားတာက UN ကကြီးညာတာမဟုတ်ဘူးလေအမေရိကကကြီးညာတယ်အနောက်နိုင်ငံများကကြီးညာတယ်ဒါပေမဲ့တချို့တရုတ်နိုင်ငံရုရှားနိုင်ငံကအဲ့ဒီအကြမ်းဖက်တွေနဲ့သဘောင်းနေတာပဲသူတို့ပဲကြီးညာမှာလေအဲ့တော့ UN အနေနဲ့မဖြစ်နိုင်ပါဘူးတနိုင်ငံချင်းအနေနဲ့ပဲဖြစ်မှာပါအခုလည်းကြီးညာထားပြီးသားသဘောပဲလေဥရောပပါလီမန်ရဲ့လွှတ်တော်ကိုယ်စားလှယ်များရဲ့ဒီဆုံးဖြတ်ချက်မှာပါပြီးသားလေ Crime Against Humanity ကိုကျူးလွန်နေတယ်လို့အတိအလင်းကိုပြောထားတာအဲ့ဒါအကြမ်းဖက်ပဲပေါ့အဲ့ဒါရာဇဝတ်ကောင်တွေပဲပေါ့ရှင်းကြီးကိုဥရောပပါလီမန်ရဲ့ဒါကြောင့်ကျွန်တော်ဥရောပပါလီမန်ရဲ့ resolution ကိုကျွန်တော်အစအဆုံးကျွန်တော်အင်းနေရရှင်းပြတာသူကတေချာပြောထားပြီးသား a crime against humanity ကိုကျူးလွန်နေတယ်အဲ့ရာဇဝတ်ကောင်တွေပေါ့ရာဇဝတ်သားတွေပဲလေတိုင်းပြည်ကိုပြည်သူတွေကိုမကာကွယ်ပေးဘဲနဲ့ပြည်သူတွေကိုအခုလိုဖိနှိပ်နေနေဆိုတာဒါရှင်းရှင်းရာဇဝတ်မှုကျူးလွန်တာရှင်းရှင်းလင်းလင်းပြောလိုက်တာပဲထွန်းလေးကောင်ပဲကုလသမဂ္ဂလူ့အခွင့်အရေးကောင်စီမှလည်းပြောနေတာပဲလေ
တော့ကြာနေတဲ့အတိုင်းအခြေပူကြာနိုင်လားသလားဆိုတာကမဟုတ်ဘူးလေကျွန်တော်ပြောနေတာကကျွန်တော်တို့ကအခြေအနေရသွေးတိုးဆန်နေတာလေသွေးတိုးဆန်ပြီးကိုယ်ကလည်းအင်အားရှိလာရင်တော့ဘယ်သူကပျောက်ကြတိုင်မလဲဒဲတိုင်မှာပေါ့အဲ့ဒီအချိန်ကြီးအဲ့တော့အချိန်နေအတွက်ကျွန်တော်တို့ကဒါသွေးတိုးဆန်နေတဲ့အနေထားပါအာဆီယံနေထားကတော့ဘာမှသိအများကြီးပြောင်းလဲစရာမရှိပါဘူးသိလဲအရင်ကြီးမျောလဲစရာအကြောင်းတော့မရှိပါဘ
You and Yanga, through name is so yabby, show them a yonai, my book, yeah. Chonodo, te, you, itina, decapo, did it. Teach my shinji machine, did it through Broma Fedway Miausora. And through the Niare Lulumia, which my shinji miago, Miamata Nangan, Longani, Peshama, Yama, Piedetwe, Eddie Sunta, Angwaya da tea, Tying them Yaga, Pubang Song Yamasra, Teja Yungi Bari. Ra, Teja Yungi Bari. အဲ့လိုဆိုကျွန်မချင်းကြီးများရှိနေသူရေကျွန်တော်မြန်မာနိုင်ငံမှာပရောမငញ្ញန်ကြီးလဲရဖို့မရှိဘူးပြမှုဝစီလဲရဖို့မရှိဘူးဟုတ်ပါတယ်အခုလဲလူကိုလူလဲမြင်တဲ့စနစ်ပါပဲပြည်သူတွေကမြင်နေတာပါအဲ့ဒီလူကိုလူလိုမမြင်အောင်လှုပ်ထားတဲ့လူစုကြောင့်ကျွန်တော်နိုင်ငံအခုလိုဖြစ်နေတာပါအဲ့ဒီစနစ်ကိုရအောင်သွားမှာပါတိုင်းသားတွေပြောနေတဲ့ Federal ဆိုတာ ဒီကျွန်တော်တို့ဒံငယ်ရေးသမားတွေအူတော်လိုင်းသမားတွေတောင်းဆိုနေတဲ့ပြည်သူတွေတောင်းဆိုနေတာလူလူတွေမြင်နေစနစ်ပါဖြစ်ကိုဖြစ်ရမှာပါကဘာကြီးကလည်းဖြစ်ဖို့သွားနေပါပြီကျွန်တော်တို့ဒီဖြစ်အောင်ဖြစ်ဖို့သွားဖို့အတွက်ဦးတည်နေပါပြီဘာမှကျွန်တော်တို့ဒီရှေ့သူပဲသွားတော့မှာရှေ့သူကိုအပီးပဲဒီပေါ်ရလीဟောအเจ้าရတခုအရာတော့အမျိုးဆုံးရှိမှာပေါ့လေဒါပေမဲ့ကျွန်တော်ပြောပါတယ်ပြည်သူများရဲ့
ဟုတ်ပါတယ်သူတို့ဘက်ကလည်းရှိမှာပါသူတို့ဘက်မှာလည်းသူတို့အနေထားတွေရရှိမှာပါကျွန်တော်တို့ကလည်းသူတို့တွေကိုဒါကြောင့်ကြိုးစုံနေတာပါအဲ့ဒါကကျွန်တော်တို့လာမယ့်အတိုင်းအထက်ကကျွန်တော်တို့ကတပြိုင်တည်းလုံးရမှာလीကျွန်တော်တို့နိုင်ငံပြန်လည်ထူထောင်ရေးနဲ့ကျွန်တော်တို့တိုင်းပြည်မှာရှိတဲ့ပြည်သူများရဲ့စားဝတ်နေရေးလုံခြုံရေးကိုအရေးတကြီးဖန်တီးပေးရမှာအဲ့ဒါကအလွန်အမတန်ရေးကြီးတာအပြည့်သူများရဲ့စာဝတ်နေရည်တွေပျက်စီးဆုံးရှုံးသွားမှုတွေညှစ်နှာမှုတွေကိုတပြိုင်တည်းလုပ်ပေးနေရင်းသားနဲ့ခဏတုန်းကကျွန်တော်ဒီလူငယ်ရှာတာကွင့်မရတဲ့တရားစီရင်စနစ်ကိုသွားမှာပါအဓိကကတေချာအောင်မြန်မာနိုင်ငံမှာဘရော့မဒီဒီမိုဒီစနစ်ကြီးဖက်ဒရယ်စနစ်ကြီးခိုင်မာအောင်တပြိုင်တည်းစူးစမ်းကြရမှာပါEU က energy အစိုးရကိုထောက်ခံလိုက်တဲ့ဘာလို့အကောင်းကျိုးရမလဲဆိုရင် EU ကကျွန်တော်တို့နဲ့ပတ်သက်တဲ့ဆုံးဖြတ်ချက်တွေကိုရှင်းနေလိုက်ပြီမှာပေါ့ရှင်းနေလုပ်ပြီမှာပေါ့ဒါကဘာလို့မှသူရှင်းနေလုပ်ပြီမယ်ပြီးတော့လိုအပ်တဲ့အကူအညီတွေကိုကျွန်တော်တို့လိုအပ်ချက်တွေကိုတောင်းဆိုတဲ့ခါကျရင်တော့လကောင်သူကိုယ်တိုင်အလိုက်တတိတော့လကောင်ပေးမယ်ပြီးကျွန်တော်တို့ဘက်ကနေပြီးတော့ဟိုအမှားယူမဖြစ်အောင်ကဘာကြီးနဲ့ပတ်သက်ပြီးတော့ဒီထောက်เสียမဖြစ်အောင်ပေါ့နော်ကိုယ့်ဘက်ကလည်းမမှားအောင်သူတို့ဝိုင်းဝိုင်းဝန်းထိန်းချောင်းပေးမယ်အကြံဉာဏ်ပေးမယ်ပြီးတော့တိုင်းပြည်ပြန်လဲထူထောက်ရေးနဲ့ကျွန်တော်တို့တွားကျင်တဲ့တော်လိုင်းအောင်မြင်အောင်မြင်တဲ့အထိကျွန်တော်တို့ပဲဘက်တော်သားအနေနဲ့ရက်တည်ပြီးကူညီပေးမှာပါဒါရိုးရိုးလေးပဲလေ NUCC ကစောစောချပြနိုင်ရင်ကောင်းမယ်ဆိုတာကကျွန်တော်ထင်ပါတယ် NUCC ကလည်းပြည်သူတွေကပြည်သူတွေပါပဲNUG เนี่ยဒီ CRPH တော့ဒီလောက်အစွမ်းထက်နေ NUC ကပိုအစွမ်းထက်ပါလေအဲ့တော့ဟိုဒုလောဒုလောဖြစ်အောင်တမင်လောက်ထားတာပေါ့ပြောချင်တာကသူတို့ဘေးနားမှာထိုင်နေတဲ့လူလေ NUC စီမှာပိုင်ပါနေမှာပေါ့အဲ့ဒါကလှိဝက်ထားလေကောင်းလေပါကျွန်တော်တို့ကမသိစရာမလိုတဲ့ကိစ္စကိုသိဖို့လည်းမစူးစမ်းပါနဲ့ကျွန်တော်လည်းမသိချင်ဘူးအဲ့ဒီ NUC စီမှာပါတဲ့ကောင်းတော်တချို့ကအခုနေပြတော်မှာထိုင်နေရောဘာသူသိမှာလဲဥပမာပြောတာအဲ့ဒါသိစရာမှမလိုတာအဓိကက NUG အစွမ်းထက်နေဖို့ပဲလိုတယ် NUG အစွမ်းထက်နေပြီဆိုရင် NUC ကသူ့နဲ့ဘူးအစွမ်းထက်လို့ပေါ့အဲ့တော့အဲ့ဒါကိုကျွန်တော်တို့ကဝက်ဖဲအနေနဲ့ထားတာမှကျွန်တော်တို့ဒီပွဲကိုကြည့်လို့ကစားလို့ကောင်းတာပေါ့ကျွန်တော်တို့သိဖို့မလိုပါဘူးတကယ်လုပ်နေတဲ့ခေါင်းဆောင်တွေသိရင်ပြရပါဘူး
Taro tu alang usah bungsan ni biar dali. Tuah taro tu, oh boleh biar mel. Liga orang yang zahre bungsan ni biar ni dali. Jono tu alang usah orang mah muda. Jono tu aman dia dia tuan ni dah. Aman dia ni, aman dia beka kuat hai lumia bahu. So so tu di mungat dia biar tu dia kuat. Alang usah orang biar ni. Jono tu alang usah lumia mukim ya. Jono tu aman dia tu, jono tu di sahaja ni jalan dali. Aman ni aman mah kuat hai lumia mukim ya. Tapi kalau bila dah jadi ama, jadi naga, amariaga naik ni le, ngaru amariaga gua back mana ni mesure, sejane tualu mami ara. Ada le time bila masih jadi lunas juga pih maba, alam di amariaga gua pih bila jadi maba, tapi iban le cuma maba, tahu solong solu jena. Adi kah dolar si, utau dong ya pih, tatau dong na pih, era kah jibu jibu kmiya. Eri sila rezine, cunoro wing-wing, cunoro mana ya dulu, cunoro amia bo ya biro, piduri wing-wing ini, di kauzi ini undi ini, saatau dari ini, di kongjase ini, no biro piduri amia piambo tu, eri siwa isen ini, piduri, ubi biom, popo, susu ini, eja chane, pansai biro, kapanen sempai nainde, di wing-wing jalan di, jalan buka yeji dawa. Era kah ye cerita apa? Umat terdolar aku tak tahu ini cerita soalnya. Jono dua laza tante ya ya mabo. Era kah ye biji dari yang kenal ni ba. Adik a dolar ni sih biji jono nengen ye wing wingu kawaji mah jono dua tu caca dali. Tuah standard jenis ni apa? Samo. Aro, di atas caca ye cerita mabo. Ubi tu di alam tu di tinta syakbar de kisahku di. Ini kisah kah tu tu udah tiaw tu anak sih na belum malum yau. Tetapi nale dia ludi ni, dia jasui ni ni nabi, pido gua pun beli ni cap ya bi, pido dia apa bang sahaja mah, ini dolar zero baru sura tinjai mah, kau zino sura tinjai mah, pido dia sahui ni jadi tinjai mah. Tu, ini ni di tahun lalu ni mana yang usoi Amerika nengah di Afghan atau tua tua siapa yang usiuli, tetapi lalu tu naik ni mabo. Amerika lalu nengah orang Afghan macam ni tua tua Arab ni. Biro jenaruh di English Empire aja lep yuk kuai Arab ni, jenaruh nengah ni tua tua Arab ni. English di, amya ulan ni ni di Timur ini ciri biro, umai mang tahun ni ciri ani biro, mana nengah orang Latin ni mele, nanti English di show ni tua Arab ni. Ini cuma mama biar ni mama biar ni ucap ni, tetapi surah mabio ni dah ni berciri dali. Elu ane masai mabu, masai mabu. Biar jenaka, jenaruh pidu ye sanda abe, pidu sanda. U jenaruh ga, jenaruh jenaruh jauh kena kena tau biar ali. Jenaruh aku yang tulai dah tu, ane kena seni bu. Jenaruh ga he elu ini tu belum aku culu mabu, belau tanah lebet dah aku culu mabu kena. Jenaruh ga he elu belu dah. Aku di Afghan kaisa le di piada nama we, tu bi tu kah he elu le dekaja lo, Amerika le mana yang jahara we, adika tu nengah mama uga, biasanya kah, aku di cuma isin jimia kah, yang mana nengah dah pi pi me, ojo kui di tu ye ojo kui mah hobu kena, tu ye legacy mah hobu, tu ye amuine mah hobu, tu ye legitimacy dia amuine mah hobu, tu di tu ojo kui mah cida u, aten aja tanah ne ojo utara, aja tu di negara mana ya pi le, baru mah tu mampu mizibu. Tapi juga ojo dah pidu dia be ojo sama pi dia dua. Jauh juga boleh di lobi do ojo wara. Enak juga dua juga boleh atu di lobi do. Agul lobi asin ni ni. Nengai padi atu di lobi ojo. Amma ngah kebaji mana terus korang ngah lekan apa dia terus ojo lumi abu sura. Jauh terus cerita uniform ni, bojo uniform ni. Jauh juga boleh terus wembi ojo bala. Jauh terus agul berjili. Terus anak tinggal asyik suara ni terus cacing di. Aja tak suara terus cacing piang piang. Agul suatu tu tu dah aja tak uniform ni xiao tuan ni bili. Terus di ojo kuih gua masih dah, terus gua nanti dia. Arah gua jono ro ojo kuih sih dah, tuat dapat. Tuat ni dalam ni tu lainnya biro ojo gua jual ni dah. Aja jono ro benai mah. Dah gua jono jual jenah. Mama biar luka di anaga tu balu tu yang terlepas. Mama biar luka di anaga malu dia amnyaji mah amnyaji ba. Adi kaga rojo nuri cama i kaum bulu ade, kukaya cama bulu ade, sejat cama i kaum bulu ade, tan suan bulu de. Mimi unau de pun biobu tu, tu ekor isi bu tu,
ဒါလုတ်ဖို့လိုအပ်တယ်အဲ့ရနေတစ်ဆင့်မှာရဲရဲပြောရဲရဲတွေးပြောရဲရဲတီထွင်တတ်ဖို့ပဲလိုတာအဲ့ဒီရဲရဲပြောရဲရဲရေရဲတီထွင်လိုက်ပြီဆိုရင်အဲ့ဒီလူငယ်တွေရဲ့အနာဂတ်တွေလည်းကောင်းသွားမယ်တိုင်းပြည်ရဲ့အနာဂတ်လည်းကောင်းသွားမှာပါအဲ့ဒါကိုဆိုလိုချင်တာဟုတ်အမှန်တရားဘက်ကရပ်ပြီးဘယ်သူကမှမတိကြမင်းနေနာပါစေနဲ့ရဲရဲပြောရဲရဲရေရဲတွေးကြပါ ဟုတ်ပါတယ်ဒီတရားယုံမတရားယုံကြီးကိုမြင်ကိုမြင်ကျင်တော့တာပါဒါပေမဲ့ဒါတွေအားလုံးဒီဒါသူတို့ရဲ့နေဝေခြင်းတရားယုံလို့ပဲသတ်မှတ်ပါအဲ့ဒါပေါ့အဲ့ဒီမတရားသူကြီးတွေကိုအတိမတ်ကိုပြုစရာကိုမလိုဘူးအဲ့ဒီမတရားယုံကိုလည်းအတိမတ်ပြုစရာကိုမလိုဘူးလက်ခံပူးပေါင်းဆောင်ရွက်စရာလည်းမလိုဘူးလို့ကျွန်တော်ကိုယ်တိုင်ယူဆပါတယ်အဲ့ဒါအမှန်ပါအမှန်ပါ အဲ့ဒီကြီးရဖွင့်တဲ့အတိုင်းမှာတက်ဆိုတက်တန်တို့ရင်စစ်ကောင်စီအစီကောင်စီအတိမတ်ပြုလဲကျွန်တော်တို့ကယူဆိုင်ကြမလို့ဘူးလေကိုယ့်အကူပတ်ဆိုတက်တန်တို့ပြီးအန်ယူဂျီရှိတဲ့နေရာကိုကျွန်တော်တို့ကသွားမှာပေါ့အဲ့ဒီချိန်ကျရင်အန်ယူဂျီရှိတဲ့နေရာမှာလေးပြန်းနေပါအိုက်ဆိုင်မှာပေါ့လေးစိတ်တွေပါပေါ်လာမှာပေါ့တော်ဒီမို့အဲ့နေရာမှာအန်ယူဂျီအစိုးရရှိတဲ့နေရာမှာကျွန်တော်တို့သွားမှာပေါ
မတရားသူကြီးတွေကိုလည်းအပြစ်ပေးတယ်ပြစ်ပေးရမှာပေါ့အဲ့ဒီမတရားယုံတရားဝါရှိတယ်တရားမတရားသူကြီးတွေအားလုံးမတရားရှင်တွေကြုတ်တွေအကုန်လုံးအကုန်ပြစ်ပေးရမှာပါအဲ့ဒီအဲ့ဒီကနေပြောတယ်တရားစီရင်အစစ်လေးအစစ်သုံးအစစ်နှစ်အစစ်တစ်ဥပဒေဥပဒေရာစစ်တေအစစ်နှစ်အစစ်သုံးအစစ်လေးအကုန်ဥပဒေကြုတ်တွေရှင်တွေကြုတ်တွေတရားသူကြုတ်တွေအကုန်ပြစ်ပေးရမှာအဲ့ဒါဒီကျွန်မချင်းကြီးများအဓိကထောက
NUG ကိုအတိမတ်ပြူတာကကျွန်တော်တို့ပြည်သူပြည်သူကိုအတိမတ်ပြူတာလေအဲ့တော့ကြည့်တဲ့ဘက်ပါတာပေါ့ဟုတ်လားကြည့်တဲ့ဘက်ပေါ့အခုကျွန်တော်တို့မိတ်ဆွေတရားဖြစ်တဲ့ချိန်မှာကျွန်တော်ကကျွန်တော်မှန်တဲ့ကျွန်တော်တငငယ်ချင်းဘက်ကရက်တီတာအဲ့ဒါကကျွန်တော်သူ့ဝင်စက်ဖတ်တာမှမဟုတ်တာကျွန်တော်သူ့ကိုကူညီတာလေသူ့အမှန်တရားကိုမြတ်နူးတဲ့လူဖြစ်တဲ့အတွက်အမှန်တရားရက်တီတာလေ အဲ့တော့အမှားတရားကိုမြတ်နူးတဲ့လူတွေကတော့အမှန်ဘက်ကလာရက်တီတဲ့လူကိုသူ့ကိုကူညီတာလေသူ့အမှန်တရားပြောတယ်လို့သူပြောမှာပေါ့သူတို့အမှားတရားဘက်ကလူတာကိုအဲ့တော့အမှန်တရားသမားအများအချင်းချင်းကအမှန်တရားဘက်ကကူညီတာထောက်ခံတာကဒါအမှန်တရားဘက်တော်သားများအတွက်ကတော့ဒါကျွန်တော်တို့ဘက်ကတော့ဒါကျွန်တော်တို့အထောက်အကူပြည့်တယ်မိတ်ဆွေဖြစ်တာပေါ့ဒါတစ်ဖက်ကရန်သူဘက်ကတော့ဥမာပြောဆိုလိုချင်တာကဒီမတရားလုပ်တဲ့
အလုရှားသွားတော့အရင်လူမလုံးနိုင်တာပေါ့ဟုတ်ပါတယ်ဒါတွေအားလုံးဒီပြန်ကောင်းသွားစေရမှာပါခရိုနီများကိုလည်းအေးအေးယူရမှာပါသူတို့မတရားစီးပွားရှာထားတဲ့နိုင်ငံတော်မတရားရယူထားတဲ့ပစ္စည်းတွေအကုန်ပြန်သိရမှာသူတို့အခုမတရားစာချုပ်တွေနဲ့လွှဲယူထားတဲ့နိုင်ငံပိုင်ပစ္စည်းတွေအကုန်ပြန်သိရမှာသူတို့မတရားအခွန်အရေးရှောင်ထားတဲ့ကိစ္စတွေအကုန်ပြန်ရေးယူရမှာသူတို့မတရားပြည်သူတွေကတော့တဆင်အခုဒီပြောချင်တာကသူ
ဒီအမှုတစ်ခုကိုပူပေါင်းကြံစည်သူဖြစ်တဲ့အတွက်သူတို့ဒီကျူးလွန်တဲ့ကျူးလွန်သူနဲ့အတူတရားဥပဒေအရသူတို့ဒီအပြစ်ဒဏ်အထိုက်အတန့်ကိုအတူတူခံစားရမှာဆိုလိုချင်တဲ့ဘောဒီဦးကျော်မိုင်းရှင်ကြီးမြတ်ကိုတောက်တန်ပေးထားတဲ့လူတွေကျော်မိုင်းရှင်ကြီးမြတ်ကရာဇဝမှုကျူးလွန်ထားတယ်ကျွန်တော်တို့ပြည်သူတွေမိရှုံနေအဲ့ဒီကနေ့တော့ခရူကြီးမြတ်ကလည်းအဲ့ဒီမိရှုံနေတဲ့ကျော်မိုင်းကြ
ညမတရားယူမှာအကုန်တွေ့ပြီးသားအဲ့တော့သူတို့လည်းအရေးယူခံရမှာအဲ့ဒီနိုင်ငံရေးပါတီတွေလည်းအရေးယူခံရမှာသူတို့နဲ့ပူးပေါင်းဆောင်ရွက်တဲ့လူလည်းကြံရပါဖြစ်တယ်သူတို့အသက်ရှင်ရတဲ့ဘုတ်အတွက်သူတို့ကြားတွေကိုအသက်သွင်းနေတဲ့အတွက်အဲ့ဒီလူတွေအသက်ရှင်မှုအတွက်အင်အားရှိမှုအတွက်ဖြစ်တဲ့အတွက်အဲ့ဒီအင်အားကနေတစ်ဆင့်ကျွန်တော်ပြည်သူများကိုရာဇဝတ်ကျူးလွန်နေတာဖြစ်တဲ့အတွက်အဲ
ကျွန်တော်တို့ကတော့တာမှာအဲ့ဒီအစည်းအဝေးတက်ပြီးခင်ဗျားတို့ဒါဒီဆက်မလုံးနဲ့တော့ပြောရမှာမပြောဘဲနဲ့သူတို့ပြောတာကိုပူပေါင်းဆောင်ရွက်နေတဲ့အဖြစ်အဲ့ဒီကနတော့ရာစုကျွန်းလို့နဲ့မလဲပြင်ကြရင်ရွာတရားကိုမိရှုလိုက်ရင်အဲ့ဒီနိုင်ငံရေးဆွေးနွေးပွဲကိုတက်တဲ့လူတွေကိုကနတော့ငွေကြေးထောက်ပံ့တဲ့ခရုံးတွေခရုံးပြားတွေကိုအကုန်လုံးကြီးကြံ့ရပါများပါ။
ဒါဒီကျွန်တော်တို့ဒါတရားဥပဒေရှုနီးလန်းကဒီလိုပဲကျွန်တော်တို့ကဆုံးဖြတ်မှာပဲအာဆီယံနိုင်ငံတွေမှာလည်း NUG ဖွင့်လို့ရနိုင်သလားအဲ့ဒါဆိုအာဆီယံနိုင်ငံယူတန်းဖြစ်သွားမှာပေါ့ဖွင့်လို့ရနိုင်တာပေါ့ကျွန်တော်တို့ကအားလုံးမျှော်လင့်ထားပြီးသားလीကျွန်တော်တို့ကအကုန်လုံး positive ပဲ positive ပဲအကောင်းပဲပဲစဉ်းစားတာလीအဲ့တော့ဖွင့်လို့ရနိုင်တာပေါ့ငွေတိုက်စာချုပ်နဲ့ stock share ကမတူပါဘူးငွေတိုက်စာချုပ်ဆိုတာကငွေချေးစာချုပ်ဖြစ်တော့သူကအတိုးနှုန်းအသေးပေးထားတာပါ stock share ဆိုတော့ကဈေးရှင်ပေးထားတာဈေးကွက်ကိုသူကဈေးကိုမျှော်ထားတာပေါ့ဈေးကွက်ရဲ့ရောင်းလို့အားဝယ်လို့အားကိုကြပြီးတော့ဈေးကရွှေဈေးလို့ပေါ့အခုကျနေ့ဒေါ်လာဈေးလို့အတက်ချရှိနေတာငွေချေးစာချုပ်ကအတက်ချမရှိဘူးအတိုးနှုန်းပဲရှိတာအတိုးနှုန်းအသေးဘန်တိုးနှုန်းနဲ့အတူတူပဲဘန်တိုးနှုန်းနဲ့သဘောတရားအတူတူပဲဒါမဲ့ဒေါ်လာဈေးလိုမျိုးအတက်ချက stock ဈေးကွက်ကအတက်ချရှိတယ်ဒါမားကတ်ရဲ့သဘောတရားအရမှန်ပါတယ်သူကျွန်တော်တို့လွတ်လပ်တဲ့နိုင်ငံမှာအခုမှသွားကလေးတွေဆိုဆော့နေကြတာကျွန်တော်ပန်းချန်ထဲမှာထိုင်နေတာအဲ့တော့ပြောချင်တာကအဲ့လိုမျိုးနိုင်ငံဖြစ်အောင်လုပ်ပါလေအဲ့တော့ကျွန်တော်တန်း90လို့ရှုလာဖို့ဆိုတာမဖြစ်နိုင်တဲ့အတွက်ဒီလိုနိုင်ငံမျိုးဖြစ်အောင်မြန်မာနိုင်ငံကိုကျွန်တော်တို့ဖန်တီးမှာအဲ့တော့ဖန်တီးဖို့နေရာမှာအခုလိုဖြတ်မြင်းတွေကိုမရှိတော့ဘူးဆိုရင်ကျွန်တော်တို့မှလေဆွေးနွေးစရာတွေကျွန်တော်တို့ပြောစရာတွေမနေ့ကကျွန်တော်ပြောသလိုပေါ့ကျွန်တော်တို့ရဲ့ကုန်ကြမ်းစည်းတွေကိုနည်းအောင်မလို့လုံးဝမှာလို့နောက်တိုင်းပြည်မှာကုန်ကြမ်းစည်းတိုင်းပြည်မှာရှိတဲ့ပတ်စံတွေကိုဒီအုပ်ချုပ်တဲ့လူတွေကမှန်မှန်ကန်ကန်မှန်မှန်တားလုံးနေတာမလုံးနေဘူးလားအလွဲသုံးစားအဲ့ဒါတွေကိုကျွန်တော်တို့ကဆွေးနွေးကြမှာအများကြီးလုံးစရာတွေရှိတယ်အဲ့တော့ပြောချင်တာကဗျာဟိုဘယ်လိုကောင်းဘယ်လိုပုံစံနဲ့လုပ်လိုက်ရင်ဘယ်လိုမြင်မြန်ရမလဲဟိုလိုပုံစံနဲ့လုပ်ရင်မကောင်းဘူးလားဆွေးနွေးကြမှာအာနာလူပွဲမဟုတ်အစ်ဒီဆိုင်ကိုတိုင်းပြည်ကောင်းဖို့အတွက်ကိုလူမျိုးကောင်းဖို့အတွက်ကိုနိုင်ငံတိုးတက်ဖို့အတွက်ဝိုင်းဆွေးနွေးကြမယ်ဆွေးနွေးပွဲဖြစ်သွားပြီအစ်ဒီဆိုင်ကျရင်အခုဒီကိစ္စဒီ Federal ဘုံအခြေခံဥပဒေအရရုပ်ောက်ပွဲဖြစ်မယ်ပြီးသွားပြီကျန်တာမလာတော့အဲ့တော့ရုပ်ောက်ပွဲလုပ်မယ်ကျန်တဲ့ကိစ္စဒီအုတ်မီသူအုတ်ချုပ်အုတ်ချုပ်အားလုံးဝိုင်းဝန်းအကြံဉာဏ်ပေးပြီးကျွန်တော်ပြောသလိုကဘာကြီးကိုအနောက်ကနေလိုက်မှာကျွန်တော်တို့ကအဲ့တော့ဟိုအာဆီယံကနေထွက်เสียမလို့ပါဘူးထွက်เสียမလို့ပါဘူးအာဆီယံကတော့သူနေတာပါကျွန်တော်တို့ကစီးပွားရေးပဲလုပ်မှာလေဒါကိုယ့်နိုင်ငံရေးသူဝင်มาပါတာသူအပြစ်မဟုတ်ဘူးလေဒါပေမဲ့ तू ကလာပြီးတော့မလုပ်ဘူးပဲလူတာလေအဲ့ဒါကိုပြောချင်တာအဲ့တော့ဟို तू ကကိုယ့်ကိုလာပြီးတော့ဟိုလောက်တာမှမဟုတ်တာလောက်တဲ့လူကတတ်တတ်လေနေမိမပိုင်မဲ့တရားစီရင်လို့မရဘူးလားဆိုတော့လေအမှန်ကရတာပဲလေရပါလေအခုတည်းကကိုစိတ်ကူးရင်ဒါမဟုတ်ပဲねဟိုကျွန်တော်တို့ကဒီကိုနိုင်နေတာဖြစ်တော့မှဖြစ်တဲ့အတွက်နိုင်ငံမှာဒီတိုးတက်လာတာကိုကြိုတင်ပြီးစဉ်းစားလို့ရပါတယ်တကယ်ကိုတိုးတက်မှာပါသူများတော်တို့တဲ့ကျွန်တော်တို့ပါလို့ပဲအခုကတိုးတက်ဘက်ကအနောက်ရှက်အဟန်တာတွေဖြစ်နေတာအဲ့ဒီအနောက်ရှက်အဟန်တာကလေခဏတော့အပိအမြောက်လုပ်နေတဲ့လူတွေပေါ့နော်ကြံရပါတွေရှိနေတဲ့အတွက်သူတို့ဖြစ်နေတာပါဒါကလေသူတို့ရဲ့အကျိုးစီးပွားတွေပါကျွန်တော်တို့ပြည်သူတွေကတော့ဒီ NUG ရဲ့အရှိအနောက်မှာမရက်တည်လာပြီးနိုင်ငံနိုင်မှာ G7 နဲ့ G20 ကကမ္ဘာအချမ်းသာဆုံးစမှုနိုင်ငံမှာကိုလေအဲ့ဒီကမ္ဘာအချမ်းသာဆုံးဖြစ်လာရင်ဝင်လို့ရမှာပါအဲ့မဲ့အခု G7 ကတော့အကုန်လုံးဒီမိုကရက်တစ်နိုင်ငံတွေကိုပဲလက်ခံတော့မယ်တဲ့။ဒါကြောင့်သူတို့ရုရှားကိုလက်မခံတော့ပါဘူး။ဘာလို့ရုရှားကဒီစနစ်မတူတဲ့အတွက်ဒါကြောင့်တရုတ်လည်းသူတို့လက်မခံတာ။ကမ္ဘာချမ်းသာပေမဲ့လေဒီမိုကရေစီစနစ်ကိုသွားတဲ့နိုင်ငံပဲသူတို့ကလက်ခံတော့မှာ။ G20 ကကြတော့အားလုံးကိုလက်ခံထားတာ။ကျောင်းသားတွေကိုကာကွယ်ဆေးထိုးခိုင်းပြီးတော့အတင်းတက်ခိုင်းရင်ဘယ်လိုလုပ်လဲ။ဒီနိုင်ငံမှလည်းနာအငင်းပွားနေတယ်ခင်ဗျ။အမေရိကမှာကိုအငင်းပွားနေတာ။အချို့မိဘတွေကသူ့ကလေးကိုပေးမထုတ်ဘူးဖြစ်နေတာ UK မှာလဲတာအငင်းပွားနေတာအဲ့ဒါမိဘတွေဆုံးဖြတ်ရမှာပါဒါကျမကြီးအတိနဲ့ရှင်နဲ့အတိလေးနဲ့ကိုသားသမီးရဲ့ကျမကြီးကိုကိုစဉ်းစားရမှာပါအဲ့ဒါ UK နိုင်ငံမှာကိုအငင်းပွားနေတယ်အမေရိကမှာလည်းအငင်းပွားနေတယ်အချို့မိဘတွေကမထုတ်ဘူးပြောနေကြတယ်အဲ့ဒါတော့ဒါကျမကြီးအတိနဲ့ရှင်ပြီးစဉ်းစားရမှာပါကျွန်တော်ကိုမေးမယ်ဆိုရင်တော့ကျွန်တော်သားသမီးဆိုရင်လေကျွန်တော်ကတော့ဒီနိုင်ငံမှာတော့ကျွန်တော်တို့ထူခိုင်းပါမယ်အပြည့်လို့လဲဆိုတော့အစိုးရတွေကဒီသေချာသူတည်တနာလုပ်ပြီးမှဒီသူတို့ကကြီးညာလာပါပြောချင်တာကဗျာ
ဒီစေးတဖုံကိုဘာမှစမ်းသပ်မှုလည်းမရှိအတူအကျိုးပြည့်လည်းမသိဘဲနဲ့သူတို့အတင်းပြီးတော့လူနာကိုတိုက်နေတာမဟုတ်ဘူးလေတေချာသူတည်သနာလို့စမ်းသပ်ပြီးမှဒီကလေးငယ်များနဲ့အတူစမ်းသပ်ထားပြီးမှရလက်ရအန္တရာယ်မရှိလို့အန္တရာယ်နဲလို့ထိုးပေးတာဖြစ်တဲ့အတွက်တော့ကျွန်တော်မြင်ရတော့ထိုးရမှာပါ မှန်ပါတယ်အဲ့ဒီအချိန်ကျရင်ကျွန်တော်တို့ဒီနန်းစီရီယန်သမားတွေလည်းအနားယူလိုက်တာအကောင်းဆုံးပေါ့ဘယ်လိုပဲဖြစ်ဖြစ်ပေါ့မှန်ပါတယ်တချို့တရားတော့မိမိအကျိုးစီးပွားတက်ပဲကြည်တာပါအဲ့ဒါကြောင့်တို့တွေဝိသမလောဘစီပွားဝိသမလို့ပြောတာပါဟိုပြည်သူအတွက်ကိုမကြည့်ပါဘူးဒါတော့တို့ကြီးပွားချမ်းသာခြင်းအမှန်ကလည်းဒါကလေအာနာရှင်စနစ်မှာဖြစ်နေတယ်အာနာရှင်ရဲ့ဒီဇယိုက်ဒီပေါ့လေ လူတွေကြီးပွားချမ်းသာမှုတွေပေါ့အဲ့ဒါတွေကိုကျွန်တော်တို့ကမျက်မြတ်တတ်ဆွေးနွေးရင်းကုန်ပြီးဥပဒေနဲ့တာမှရပါလိမ့်ဒါပေမဲ့ဥပဒေနဲ့တာဖို့ကအဲ့ဒီအာနာရှင်တွေကိုယ်တိုင်ကဒါမျိုးလုပ်နေတော့သူတို့တွေလိုက်လုပ်တာလည်းမထူးစားပါဘူးကလေးတွေကြောင်းပြတ်တဲ့ကိစ္စကလည်းအလွန်အမတန်အငြင်းပွားပဲကိစ္စပါကလေးငယ်များကအိမ်မှာထားရလို့မရပါဘူး အဲ့ဒါကျွန်တော်တို့ကျင့်ဝတ်နဲ့အများကြီးဆိုင်ပါတယ်အဲ့တော့ကဘာကြီးကလည်းအဲ့ဒါကိုပြောပါလိမ့်မယ်ကျွန်တော်အမြင်ကတော့ကလေးတွေကြောင်းပြတ်တဲ့ကိစ္စတွေအလွန်အမတန်သိမ်မွေ့ပါတယ်ကျွန်တော်တို့တေချာဆွေးနွေးဖို့လိုအပ်ပါတယ်အပြစ်ပေးအရေးယူတာဆိုတာထောင်ချတာကိုပြောခြင်းမဟုတ်ပါဘူးသူတို့ပိုက်မတရားယူတာတွေပစ္စည်းတွေကိုပြန်သိမ်းမှပြောတာလीတန်ရိုက်မှာဒါတွေနောက်သူတို့ကို ဟိုဇီကွက်ကိုလက်ဝကြီးအုပ်ခွင့်မပေးမှဒါတွေကိုပြောတာပါဒါကိုပြောချင်တာပါဟိုပြီးတော့ဒီနောက်တစ်ချိန်ဒီကြုံပိုင်ရှင်စနစ်ကိုအသက်ပြန်မသွင်းအောင်ကျွန်တော်တို့ကသိကြအောင်လုပ်ရမှာဟိုဒီသူတို့နောက်တစ်ချိန်အသက်ပြန်မသွင်းအောင်သိကြလုပ်ရမှာအတူပီကကုလသမဂ္ဂကနေလာမှာပါ အတူပီဆိုတာကုလသမဂ္ဂကနေလာမှာပါဒါကုလသမဂ္ဂရဲ့မက်ကနီဇင်ပါမြန်မာနိုင်ငံမှာယူအန်ကခုံရုံးဆိုင်ဖို့ကအဲ့ဒီခုံရုံးလာစိုက်တာကိုလက်ခံတယ်ဒီမျိုးကြီးအစိုးရမှလက်ခံပါလေကျွန်မရှင်းကြီးများကတော့သူ့ကိုတရားစင်မဲ့ကိစ္စသူပဲလက်ခံတယ်ဒါကရိုးရိုးလေးပါ စစ်ကောင်စီကအာဆီယံစည်းဝေးတက်ဖို့ဘယ်လိုနည်းလမ်းလဲဆိုတော့အမှန်ကတော့သူအာဆီယံကောင်းဆောင်တွေကိုလက်ထိုးမှာပေါ့ဗျာဒီတနည်းပဲသူမှလုပ်ပြရှိတာလက်ထိုးပြီးတော့သူတက်မှာပေါ့အဲ့တော့ပတ်စံမဲ့တဲ့လူတွေဒီစီးပွားရေးပေါ့နော်ပတ်စံဆိုတာစီးပွားရေးမဲ့လုံတွေကိုပြောချင်တာပေါ့မဲ့တဲ့လူကတော့တက်မှာပေါ့အဲ့တော့သူတို့တက်ခွင့်ပေးမှာပေါ့အဓိကတော့လက်ထိုးမှာပါသူတို့ဘာပဲဘာပေးရမလဲပေါ့
ဒါမျိုးလေးပေါ့အတူပြီလာဖို့ရှိမရှိဖြစ်လာနိုင်တာပေါ့အများကြီးဖြစ်လာနိုင်သေးတယ်ကျွန်တော်တို့ကလုံးဝလက်မလျှော့ဘူးကျွန်တော်တို့ဒီနောက်ဆုံးအချိန်ထိကိုကျွန်တော်တို့ကအတူပြီမျောနေပါပဲဘာဖြစ်လို့ဆိုတော့ကုလသမဂ္ဂကကမ္ဘာနိုင်ငံများရဲ့ပတ်စံတွေနဲ့ဘတ်ဂျက်တွေနဲ့တိစောက်ထားတဲ့အဖွဲ့အစည်းပါအဲ့တော့ကမ္ဘာပြည်သူတွေပြဿနာဖြစ်နေတယ်အန္တရာယ်ဖြစ်နေတာကိုကုလသမဂ္ဂအဖွဲ့အစည်းကအကာအကွယ်ပေးရမှာတာဝန်ဝတ္တရားရှိတယ်ကျင့်ဝတ်ရလည်းရှိတယ်အဲ့တော့ကျွန်တော်တို့ကတော့တောင်းဆိုနေပါပဲအဲ့ဒါကိုတို့ကမ္ဘာကောင်းဆောင်ကြီးများဆုံးဖြတ်ပဲကျွန်တော်တို့ဒီဒါလည်း option တစ်ခုပေါ့နော်ဒီလန်တစ်ခုအနေနဲ့ကျွန်တော်တို့ဒီတောင်းဆိုနေအောင်ပါပဲစ조사နေအောင်ပါပဲအတူပြီကိုအခုထောင်ထဲရောက်နေတဲ့သူတွေအတွက်ကတော့ကျမ်းမာရေးကူးစားရမှာပေါ့လေဒီလိုပဲပြောရမှာပဲဒါပေမဲ့အဲ့လိုပြောတော့လေသူတို့ရဲ့နေထိုင်ရေးဘယ်လောက်ကြက်တယ်မယ်ဘယ်လိုတွေဖြစ်မလဲဆိုတာတော့အကူချင်းစာကြည့်လိုက်ရတဲ့အတွက်ကျမ်းမာရေးပဲကူးစားရမှာပါအသက်ရှင်ရက်တွေကိုရေးကြည့်ပါလေအခုလှုပ်ရှားနေတဲ့ပါတီတွေကရေးတော်ပေါ်ပြီးရင်ဖျက်သိမ်းလို့ရလားဆိုတော့ကျွန်တော်ရွေးကောက်ပွဲကော်မရှင်အသစ်ကနေပြီးတော့သူတို့ရဲ့ဒီဘယ်လိုပြောမလဲသမိုင်းပေါ်ပါတဲ့အတွက်သူတို့မဖြတ်သိမ်းလဲဘယ်ပြည်သူမှသူတို့မဲပေးမှာမဟုတ်တာကျွန်တော်တို့ဒီမိုကရေစီစနစ်မှာနိုင်ငံရေးပါတီထောင်တိုင်းပြည်သူမဲပေးပေးနေသူနိုင်ငံရေးသမားဆိုပြီးလာပြီးတော့ဝင်ဆွတ်လို့မရဘူးလေကျွန်တော်ပြောပြသားလေပြည်သူမဲပေးပြီးအဲ့ဒီပါတီကဘယ်နည်းနဲ့ဆိုဖြတ်သိမ်းဆိုတော့တရားဝင်ကိုဖြတ်သိမ်းမှာအဲ့ဒါကိုဥပဒေနဲ့ကိုဖြတ်သိမ်းမှာဟိုကျွန်တော်ပြောတာလူတထောင်ပြည့်တိုင်းပတ်စံရှိတိုင်းပါတီထောင်လို့မရဘူး
You go with my, you job in that chain, don't you, ma'am? You do, I made the main mamma, no more may I know to come out with a party with Piago Dema, Aram Yamanga Mada, a show lome party, really. Nanga, we are like show me a party there. I'm a two out of Lola's up joking or she did. I think I have you do away. Announcing any ma, go be chiniga, teach only Luya Babi. I'm a Kusanida, like Kusanibare, General UK Nangamala Kusanibare, the Nego Tong Dong Lido, the Nego Tayajo, the American Malet, the Nego Miakuni, Adiga, Truaro. ကာကွယ်စည်းမထိုးတဲ့လူတွေများနေတဲ့အတွက်ချို့တော်လူတွေကြောင့်ကူးစက်နေလို့လည်းပြောတာပေါ့လေဈေးကောင်းစီကဘာပေးစရာရှိလဲဆိုတော့သူတို့မှာတခြားစီပွားရေးမဲ့လုံးတွေရှိမှာပေါ့ငါမို့လဲသူတို့ပိုင်တဲ့ပတ်စံတွေကသူတို့ခွဲပေးရင်လည်းပေးမှာပေါ့အာဆီယံကောင်းဆောင်တွေကိုသူတို့လက်ထိုးလို့ပဲရမှာလေဒီတနည်းပဲသူတို့မှာလုပ်စရာကြံတော့တာအဲ့ဒါအဖြစ်နိုင်ဆုံးပဲဘယ်လိုထိုးမလဲဆိုတာတော့ ตรุปสันเนี่ยตรุปไปไม่ไปเลยแต่ปีมาชื่อได้สีบัวนี้อควินลันดาမျိုးนี่ชื่อมาป่ะแต่ว่าแม้อารมณ์เนาะมาป่ะไม่ขึ้นไหนมาอูดาเราตีชาสอดจุจ๋าป่ะอดุบีก็ตะยุสิตะไม่เข้าป่ะอูไม่เข้าป่ะอูกุลตะบะก็ใหญ่ๆอีกตะก็เลยตะยุสิตะไม่เข้าป่ะอูตะยุก็สิตาตะชุบไปปูดาป่ะไม่เข้าป่ะอู นูฟลายซုံဖြစ်นูฟลายซုံကကုလသမဂ္ဂအနေနဲ့လှုပ်လို့အလုံးမတန်ခက်ပါလေအမေရိကန်သူ့သဘောနဲ့သူလှုပ်ပုံများလားသူကိုယ်တိုင်တိုက်တဲ့စပွဲတွေမှာတော့အကြောင်းတရားခိုင်လုံတဲ့အချက်တွေရှိမှလှုပ်လို့ရမှာအဲ့ဒါအကြောင်းဒီနျူကလ িয়ার လက်နဲ့တွေလုပ်ပြတာမျိုးဆိုရင်တော့အဲ့လောက်မှဖြစ်ပုံများတာပါပုံမှန်အနေထားကတော့အလွန်အမတန်ခက်ခဲမဲ့ကိစ္စပါအမကိစ္စကကျွန်တော်မသိပါဘူးဒါပေမဲ့ကျွန်တော်တို့ဒီအများဆုံးအကူအညီရအောင်တော့နှီးမျိုးစုံနဲ့ကြိုးစားနေတာပါအဲ့တော့အမကိစ္စဒီ ကွေးဝင်ကြီးဌာနရဲ့အလုပ်ပဲလေဒီလုပ်ပါသူတို့ကြိုးစားနေမှာပါဒါသူတို့ကပို့ပြီးတော့ဒီအထွက်ကိုဒီဇိုင်းမှန်မှန်လုပ်နေတဲ့အဖွဲ့စီပါဒါကျွန်တော်တို့လည်းဖြည့်ပြစီသူတို့ကောင်ရန်ပုံငွေကိစ္စလဲဘန္နာရေးဝင်ကြီးဌာနကမနေ့ကတော့ကျွန်တော်တို့ PPTV နဲ့အင်တာဗျူးတွေပေးသွားပါတယ် ကျွန်တော်မှာပန်နာရေးဝင်ကြီးဥတင်ထွန်နိုင်တယ်နော်ဥတင်နိုင်ထွန်တယ်အဲ့သူတို့လည်းပြောနေပါပြီအားလုံးဒီကျွန်တော်တို့မှာဝင်ကြီးဌာနတွေကအလုပ်တွေတကယ်လုပ်နေတာပါပန်နာရေးကိစ္စရမုံဝေကိစ္စပေါ့တခြားကိစ္စတွေအားလုံးပေါ့ကျွန်တော်တို့နိုင်မှာသိကြတယ်ဒါကျွန်တော်ပြောတာယူကျင်းနေနိုင်မှာဟို ဘလို့ပြောမလဲဆိုတော့ဟိုသူတို့ပါခြင်းမပါခြင်းကကျွန်တော်ကသူတို့ကိုလုံးဝအပြစ်မမြင်ပါဘူးသူတို့ပါမှာပါအချိန်တကူကိုသူတို့အန်ယူစီစီမှာသူတို့ပါနေဘူးလို့လုံးတယ်ဟိုကနေအေးနဲ့ဘသူသိတယ်အဲ့ဒါကြောင့်ကျွန်တော်ပြောတယ်ဘသူသိလဲဘသူမှမသိဘူးအဲ့တော့မပါစရာမရှိပါဘူးသူတို့သိပါတယ်ဒီကြိုးပိုင်ရှင်ကြီးမြတ်လက်ထက်မှာသူတို့လည်းဘယ်တော့မှမလွတ်လပ်ဘူးသူတို့သိပါတယ်ကိုထိုးမြင်နိုင်လို့
terus tanda biri mana lah surat mati dah masih bau tiba le. Tapi terus le, ini yang ni bawa terus aku ini yang hari itu. Terus le alu tu alu bahpian ni dia tu boleh apa? Terus le jangan rugi ya mama. Entah cuma le dia tanda biri ale, bimbari ni kalau alu mampian aku ni, bini ni mah bini lagi jalan apa? Alu le jangan rugi ya mama. Atau jangan aku ini biu, jangan alu lecik dia. American dollar lead thing so ini aku dollar aku na town so ini, memang aku menewu ya bili. Tapi thing so ini memang aku thing na town li. Dollar lead thing so memang aku thing shit town li. Amnya aji ba. Thing shit atau memang aku thing shit ya bo.
Freddie Fazi Bong, Chiwa, Dolan Galama, Divunida, Amano, Dolan Galate, Jonotine, Pidu di Alon, Mapi Bima, a Dipu Amava, a champion will be a Dipu Yamava, Choa or Pidu di Mapi Yama, Babu Pidu di Gupulimi, Dada, Chapia, Bijono, Suni Aoma, Ninko Aoma, Bima and Mapi Yama, Arama, Jonoruga, Sibima, to a Yankayo, a Dipu Miabau. သူတို့ကတော့သူတို့နိုင်တဲ့ဒီသူတို့လက်မလျှော့ဘူးလေနောက်ဆုံးခြေဒီသူတို့ကတော့ပြောနေမှာပဲအဲ့ဒါသူတို့ရဲ့နောက်ခြေလမ်းနေပဲပေါ့ဒါပေမဲ့အဲ့ဒါတွေကလေပြောစရာတွေတော့အများကြီးရှိတာပေါ့အဓိကသူတို့ကအာယုံဆိုင်နေတာအာဆီယံစည်းဝေးတက်ဖို့တေးကြပါတယ်ပြီးတော့ကျွန်တော်တို့တွေကိုပွင့်လင်းရာဒီရောက်လာပြီးဖြစ်တဲ့အတွက်သူတို့နည်းနည်းလှုပ်ချင်တာပေါ့ဒီလူသဘောတရားတွေတော့ရှိမှာပေါ့အဲ့ဒါအား
Nango Naima. I don't know Alongu. A Piwa Amakanine, Naima. A chain the Kube. Pablo Lezor, Amandayama Nanguzura, Logadima, Debem Shu. Amandayadi, Nangu Nayama. General Naima. A chain the Kujara Kajan, General Pichine. Nanganjigu, Yamatangalo, Piagu, Pia Bazi, Melu, Genova, Pionaimare, Pibule, General Alon Juzani Jarava, Alon Minglava, Yidovo, Nayo Nayava, Minglava, Kamir.